อะไรแบบนี้อ่ะไอ้เราอัตตาจีนเนี่ยอะไรเราก็เปียวๆก็เนี่ยเราใช้แต่ไอ้มาเลยเอาใส่มาเลยที่รู้ไปคลีนเนี่ยมีเออสวยแม่แล้วคลีนเนี่ยโซไลท์อยู่ไรเนี่ยวะเนาะมาเลยเออไอ้น้องเนี่ยไอ้รู้สึกว่าน่าโซไลท์เนี่ยวะนะคะมาเลยคลีนไว้ก็มีโซลูชั่นไอ้คนเราก้าวสั่งไปอ่ะมาคันนี้ไปมาคันนี้เนี่ยมาเนี่ยมาคันนี้เนี่ยมาเนี่ยเจ้าหน้าที่เนี่ยชุดกระซ้ายชิ้นสุดมาเตะเราวะรู้แล้วโซเอาส่วนนั้นสุดมาตุ
ပြောနောက်လည်းကြောက်ရုပ်ရှင်ဖတ်တန်းဆော့မယ်ဆိုပြီးတော့စပြီးဆော့ဖြစ်တာပေါ့နော်ဆော့ပြီးတော့ဒါပေမဲ့အဲ3ကလား4ကလားပဲဖွင့်ရတယ်ဒီကအဲ့ဒီ Facebook ကတင်နေတယ်အကုန်လုံးရဖြစ်မဆော့တော့ဘာလို့လဲဆိုတော့သူကအရန်တော်တယ်မလေးကိုတရားမှအရှုံးမပေးဘူးသူကဒီကားလေးကဘာလဲသူကပေါ်ကအဲ့မှာမထိုင်ရအရန်တွေဝမ်းသာအောင်ပါသူကအဲ့မှာမလေးကမလေးမကပါပါလားအတူတူဆော့မယ်ဆိုတဲ့ဥစ္စာကအစ်တကယ်လုံနေတဲ့အချိန်မှာမလေးကရှုံးသွားတယ်အဲ့ဒီအချိန်မှာသူဝမ်းသာအောင်ဟုတ်ဘာခိုင်းနေကြတော့ဒီကိုရီးယားအလိုပေါ်တပါးတွေလို့ချူတေတွေမှာတွေ့ရအထူးတွေခီးရသွားတယ်လို့ဆော့ဘူးလားဆော့တာပေါ့ဆော့တာပေါ့အဲလိုတခါဆိုရင်ပုတ်ပားမှာမလေးတို့ကားရိုက်တာဘယ်နှမင်းသားတွေအဲ့ဂျောလုံးကဆိုပုတ်ပားမှာတော်တော်ဆုံးနေနောက်အဲ့လိုအကြာကြီးပဲကွာအမားထင်တယ်တလဝဲတလလောက်တောင်မရလားမသိဘူးအဲ့မှာညနေဆိုရင်ချူပီးရဲ့အချိန်ဆိုကိုဆော့ကြတာပါဆော့ပြီဆိုလို့ရှိရင်သူ့ရဲ့မလေးကအမြင်တစ်ဖက်စီနေရတာအားပဲအတက်ဖက်စီနေပြီးအအညစ်တန်ကကိုရီးယားပဲရှိတာမြေကျက်တဲ့သူကအဲ့လိုငင်းတာမဟုတ်ဘူးအဲ့ခါကျတော့အဆော့တဲ့ချိန်ဆိုသူမျက်မှောက်ကြီးကမတည့်တော့ဘူးအဲ့အချိန်ပတ်တန်းဆော့တယ်နောက်တစ်ခါတစ်ခါတည်းအချင်းဆိုရင်ဆော့တယ်ကျုံလို့ပြောပြတော့မမခိုင်လေးနဲ့နားတော်နေဘောပြဿနာရယ်အချင်းဆိုတော့လို့ဆိုရင်ဟိုအမကလည်းဟိုစိုးတော့စိုးဖြစ်တယ်ကွာစမျိုးစချင်းဟိုကိုကိုကစားပြီးဝင်ဆုံးတဲ့ဟာနဲ့နောက်ယောက်ကအဲ့အဆုံးကစားလုံးနဲ့ဆိုရင်စားလုံးနဲ့ပြန်စားတာပေါ့မဖက်လေးကကိုကလေဟိုတော့တချင်းမှာရရတယ်အဲ့ခါတော့ကိုရီးယားမကြဘူးလေမကြဘူးလို့ကြတော့အော်တချို့ကကြတော့လေလူကြီးတွေကဟုတ်တယ်ဟုတ်တယ်အဲ့ဟိုမှာဆိုအော်ဟုတ်တယ်ဆောတော့ကိုမကြဘူးလို့ကွာတခါတခါကြလို့ရှိရင်သူကလေတကယ်တကယ်အချင်းချင်းချင်းမှရှိမှတိလားသူကပုံကျုံလက်စမ်းဆက်တာတော့ဖြစ်ကောင်းဖြစ်ပါလားသူကအသက်ကြီးတန်းသားနဲ့ရှုပ်ခဲ့နေဆိုတော့ကြောက်ပြီအဲ့တော့ကကိုရီးယားခန်းဆိုင်ညာပေါ့အခုကဒါကိုဗစ်ကြောင့်ဒီရုပ်ရှင်တွေလည်းပေါ့လေအများကြီးတက်ရောက်မှုရှိတယ်တချို့ကလည်းရုပ်တင်မှုပြင်ထားပြီးမှနောက်ရွှေ့သွားတာလည်းရှိရယ်ပေါ့နော်ဒီရုပ်ရှင်လောကပေါ်ဘယ်လိုတွေရောတက်ရောက်မှုတွေရှိမယ်ရုပ်ရှင်သမားတွေရောဘယ်လောက်ထိကြာကြာတောင်းခံရမယ်ထင်လဲဟိုခုနကပြောလို့ပေါ့နော်ရုပ်တင်မဲ့ကားတွေဆိုလို့ရှိရင်ဒါကိုကိုယ်တိုင်လေးကိုကျင်းစာလေးရုပ်တင်ရရဖို့ဆိုတာမင်းစာကြီးဆောက်ရအောင်လေဒီပေါ့ဖို့ဆောက်ရအောင်မှလွယ်ကောင်းတယ်ကားကရေပေါ်ဆောင်တာအကြိုက်ဆောင်တာရုံတင်တယ်မိမကဒီလိုဖြစ်တယ်ဆိုတော့အတူတူပို့ပို့လေးတစ်ခွက်ရောက်မှာပေါ့နော်ဒီကားကကစီးပွားရေးနဲ့ပြောပြောအမှုပညာနဲ့ပဲပြောပြောပေါ့နော်အမှုပညာဟိုမကအကြိုက်ဆိုတော့အဆင်မပြေဘူးပေါ့နော်ဆိုတဲ့အခါကျတော့ကိုချင်းစာပါတယ်ဒီဟိုရိုက်မဲ့မိမိမင်းသားတွေဆိုရင်လည်းဒါဒီလိုပဲပေါ့နော်အဲ့လိုမျိုးလုံးပဲဒီလိုကြီးပြောဖြစ်နေရတာလေဒါပေမဲ့လည်းပေါ့မသူကတော့ဖြစ်ချင်မလဲပေါ့နော်ဒါကိုတယောက်ထွက်လည်းမဟုတ်ဘူးလေအများနဲ့ပဲဖြစ်တဲ့ဆိုတဲ့အခါကျတော့ဥမာဒီအခုပြောထားတဲ့ဒီကျမကြီးကပြောထားတဲ့စီကံအတိုင်းမှမနေဘဲနဲ့ချိုးဖောက်ပြီးတော့လုပ်မယ်ဆိုပြီးဒီဟာကကြာတဲ့ကြာလာမှုပဲရှိမယ်လေအခါကျရင်တော့ပိုဆိုးသွားမှာပေါ့အဲ့တော့အခုအားလုံးစီစီလုံးလုံးနဲ့ပေါ့နော်အာဒီလိုမျိုးပေါ့နော်တောက်ဖြန်သွားနိုင်မယ်ဆိုလို့ရှိရင်ဒါကြီးကအမြင့်ဆုံးပေါ့နော်ဒီကယောဂါကြီးကပ်ပြီးရအမြင့်ဆုံးကိဝေသွားမယ်ဆိုလို့ရှိရင်တော့အရင်ပုံစံတိုင်းအကုန်လုံးသွားတူရင်ဒီကသမားမဟုတ်ပါဘူးအကုန်လုံးဒုက္ခရောက်ကြတာပဲဆိုတော့အကုန်လုံးပြင်ပြီးတော့အလုံးလုံးနိုင်မှာပေါ့နော်အဲ့လိုမျိုးမြင်ဖြစ်ပါစေလို့ဆုတောင်းပါတယ်ဟုတ်ကဲ့ပါမင်းတို့သားလေးဒါနှစ်တွေကြာကြီးဆောက်ပြီးမှတင်လိုက်ရတယ်တင်လိုက်ရတော့ဟောဒီပေါ့ပုံမြုံမှန်းထားသလိုအားပေးမှုရလားဒါမှမဟုတ်ဆုံးရှုံးမှုတွေရောရှိလားဒီမှာဘောကားတွေရဲ့အမအော်ဘယ်လိုပြောရလဲညော်မဲတာလားဆိုတော့အမတခုခုဆိုလို့ရှိရင်ပေါ့နော်အာကိုဖြစ်ချင်တာကိုအဲကိုလုတ်တယ်ကွာဟိုအဲ့လိုညော်မဲတဲ့ဟာမျိုးမလုံးမိနိုင်အောင်ကြိုးစားရပါလို့ဆိုတော့ညော်မဲတာပြီးတော့ဖြစ်မလာလို့ရှိရင်ကိုအရင်ခံစားရတယ်လေဘာလို့ဒီဖြစ်ဟိုပေါ့နော်ညော်မဲချင်တဲ့လုတ်တာတွေရောမရှိဘူးကိုဖြစ်ချင်တာကိုအပြေအဝအာပေါ့နော်စေတနာထားပြီးတော့အလုံးလုတ်တယ်အဲ့ဒီပုံမှာတက်ရောက်မှုဘယ်လောက်ပဲရှိရှိကျေတတ်တယ်နော်ဟုတ်ကဲ့ပါအဲ့ဒါဆိုတော့ကိုဒီတစ်တေကြာကြီးမှတင်ရတာဆိုတော့တခြားစီဆုံးရှုံးမှုရောရှိလားဒီကားနဲ့ပတ်သက်ပြီးဘယ်လိုပြောမလဲဆိုတော့ဒီနေ့နဲ့လက်ဖက်တော့မတူဘူးလေဆိုတဲ့အခါကျတော့အမောက်ကားဆိုရင်လည်းဒါအာနှစ်နှစ်ကျော်လောက်ကြာသွားရဲဆိုတော့ဟိုလက်လက်လက်ကားတွေကူတော့မမီနိုင်ဘူးပေါ့အာနောက်ပြီးတော့ဒီစီးပွားရေးအနေနဲ့ပြောမယ်ဆိုလို့ရှိရင်လည်းဒါအမောက်နှိညီမနှစ်ယောက်ပေါ့နော်ကိုရှိတော့ဆန်းအားလေးနဲ့ချစ်ချစ်ခုတ်ခုတ်ဒီကားလေးကိုရိုက်ထားတာပေါ့နော်အာဟိုပတ်စံလေးရှိနေလို့မှပတ်စံလေးပိုရှင်ပြီးတော့လုပ်ထားတာလည်းမဟုတ်ဘူးဒါတော့မှလေဒီကားတကားကိုအမားကဒီပရိသတ်ကိုစီနာထားပြီးတော့အကြဆုံးလုံးနေနေပေါ့နော်အမားရဲ့ပထမဆုံးကားဖြစ်တဲ့အခါကျတော့
ဒီကေကိုကျေးဇူးတင်ပါတယ်သူတို့အားလုံးဝိုင်းပေးဖို့လေအမားတို့ဒီလိုမျိုးပေါ့နော်တက်တက်ဝင်တဲ့ဒီကားလေးတကားပေါ့လုပ်နိုင်ကြတာပါ